ညနေတကောင်အချိန်မှာတော့မိုးတွေတဲထန်စွာရွာသွန်းပြီးတော့လျှက်စည်းတွေလဲနေပါတယ်တဲ့အိမ်လေးထဲမှာတော့ဥယာမရဲ့အသက်ရှူတဲ့နေကပြင်းထန်ပြီးတော့မောပန်းနေရှာနေရပေါ့အခန်းတွေကစီမွေးခွက်လေးကလည်းငိမ့်လူနေပါဖြစ်နေပါပြီတဲ့မဲတီဟာသမီးလေးမိခွက်ထဲကိုစီနေနဲ့လောက်ထက်လိုက်ပါကွယ်ဖခင်အမောင်ကိုကြောက်တယ်ဖခင်ရဲ့အချိန်ကကုံဆုံးတော့မယ်ထင်ပါတယ်ကွယ်ဟင်းဖခင်အဲ့လိုစကားမျိုးမပြောပါနဲ့သမီးညီမလေးမဲဆောင်တမားတော့တောက်ခေါ်ခိုင်းထားပါတယ်ဖခင်သူအခုပြန်လာတော့မှာပါဖခင်မျက်လုံးမမိတ်ပါနဲ့နော်အဲ့လိုနဲ့ခဏအကြာမှာတော့မဲစာတယောက်အမောတကောနဲ့အခန်းထဲကိုပြေးဝင်လာပါတယ်တဲ့အမကြီးတမားတော်ကြီးကအိမ်မှာမရှိဘူးတဲ့အခုဘယ်လိုလုပ်ကြမလဲဖခင်နေကောင်းတော့မှာပါနော်ပိတ်စံမဲစာစူညံမနေနဲ့ဖခင်မှာတမားတော်ကိုစောင့်ဖို့အချိန်မရှိတော့ဘူးသမီးတို့နှစ်ယောက်ဖခင်အနောက်ကိုလာကြစမ်းဖခင်ဒီနေ့အထိရွဝဲထားခဲ့တဲ့အမှန်တရားကိုသမီးတို့ကိုပြောပြရတော့မယ်ငါတို့ကတာမန်စင်းရဲသားတွေမဟုတ်ကြဘူးကွအဲ့ဒီစကားကိုကြားလိုက်ရတော့ညီမနှစ်ယောက်အံ့ဩသွားကြတော့တာပေါ့မဲစာအံ့ဩတကြီးနဲ့မေးလိုက်ပါတော့တယ်ဟင်ဒါဆိုသမီးတို့ကပျောက်ဆုံးနေတဲ့တိုင်းပြည်တစ်ခုကမင်းသမီးတွေများလားသမီးတို့မှနန်းတော်ကြီးရှိရလားဦးကွယ်နန်းတော်ထဲပို့ပြီးတော့တန်မိုးရှိတဲ့အရာတွေသမီးတို့စီမှာရှိတယ်မဲတီတာကတိအောက်မှာရွှဲအံဝဲတစ်ခုရှိတယ်အဲ့ဒါကိုဖွင့်လိုက်ပါအဲ့ဒီထဲမှာအထုပ်နှစ်ထုပ်ရှိနေတယ်အဲ့ဒီခါမှာတော့မဲတီတာတယောက်အထုပ်တွေကိုထုတ်ယူလိုက်တော့တာပေါ့ဒီလိုနဲ့အထုပ်တစ်ထုပ်ထဲကနေရွှေရောင်တောက်ပနေတဲ့တော့တစ်ချောင်းထွက်လာပြီးတော့နောက်တစ်ထုပ်ထဲကနေတော့နီလာကြောက်တွေစီကျဲထားတဲ့ဆွဲကြိုးတကုံထွက်လာပါတယ်တဲ့မဲတီတာဒီမော်တော်တန်ကသမီးအတွက်ပဲဒီတော့တာမန်တန်နေနဲ့လှုပ်ထားတာမဟုတ်ဘူးရှေဟောင်းနှစ်ဖျားတွေရဲ့ကောင်းကြီးမင်္ဂလာတွေပါဝင်နေတယ်ဒီတော့ကဘာပေါ်မှာအကြီးမားဆုံးသောရတနာတိုက်နဲ့အကြီးမားဆုံးသောစွမ်းအားတွေရှိတဲ့နေရာစီကိုလမ်းပြခေါ်ဆောင်သွားလိမ့်မယ်ဒါပေမဲ့မှတ်ထားပါသမီးရဲ့စိတ်နှလုံးကဖြူစင်မွန်မြတ်မှသာဒီတော့ကအလုံးလုံးမှာဖခင်ဒီတော့နဲ့သမီးဘာလို့ရမှာလဲသမီးကစီးစိမ်ဥစ္စာတွေမလိုချင်ပါဘူးသမီးကဖခင်ကိုပဲလိုချင်တာပါအချိန်တိုင်းတော့ဒီတော့သူ့လူစကားပြောလာပါလိမ့်မယ်သမီးပြီးတော့မယ်စာဒီမော်ဆွဲကျူကသမီးအတွက်ပဲဒါဝိစင်ပြီးတော့သမီးရဲ့ဘဝတစ်သက်တာမှာတစ်ချိန်တည်းသောဆူတောင်းတစ်ခုကိုတောင်းဆိုနိုင်ပါတယ်အဲ့ဒီဆူတောင်းကကြောက်စာလို့ခိုင်မြဲပြီးတော့ပြည့်စုံလာလိမ့်မယ်ဒါကြောင့်တေဘေးနဲ့ကြုံတွေ့နေရတဲ့အချိန်မရောက်မချင်းမှဒီဆွဲကျူကိုလုံးဝမဝိစင်ပါနဲ့ကွယ်အဲ့ဒီခါမှာတော့မေစာတယောက်တောက်ပနေတဲ့ဆွဲကျူကိုကြည့်ပြီးတော့ဝမ်းသာသွားတော့တာပေါ့ဟာသိလာတာပဲဒီဆွဲကျူနဲ့သမီးကစားကောင်တောက်ဖွယ်တွေအဝိစာလလလေးတွေတောင်းလို့ရမလားလောဘမကြီးပါနဲ့မေစာမဟုတ်ရင်တော့ဒီဆွဲကျူကသမီးရဲ့အသက်ကိုပါပြန်နှုတ်ယူသွားနိုင်တယ်ပြီးတော့နားထောင်ပါအပြင်မှာထိုင်နေတဲ့ခွေးကြီးကာလူဟာတာမန်ခွေးတကောင်မဟုတ်ဘူးကွသူကဖခင်ရဲ့တစ္ဆာအရှိဆုံးမိတ်ဆွေပဲသမီးတို့နှစ်ယောက်အန်ဒီရဲ့ကြုံလာရတဲ့အခါသူစကားပြောလာလိမ့်မယ်ဟုတ်တယ်သူစကားပြောလိမ့်မယ်ဘာခွေးကစကားပြောမယ်ဟုတ်လားဖခင်ဘာတွေပြောနေရလဲတော်ပါပြီကွယ်ဖခင်ရဲ့မျက်လုံးတွေလေးလံလာပြီမထားကြပါသွေးဆုပ်ဘလူကြီးရဲ့ရင်ကနေတတိထားကြသူကဒီပစ္စည်းတစ်ခုကိုလိုချင်လို့လိုက်ရှာနေခဲ့တာနှစ်ပေါင်းများစွာကြာခဲ့ပြီသူလာနေလောက်ပြီအဲ့လိုပြောပြရနဲ့ဥယာမရဲ့လက်ကအောက်ကိုကျသွားတော့တာပေါ့သူ့ရဲ့အသက်ရှူတဲ့နေလဲရက်တန့်သွားပြီးတော့အခန်းထဲကမိခွက်ကလည်းငိမ့်သွားပါတော့တယ်ဒီလိုနဲ့နောက်တစ်နေ့မှာတော့ဖခင်ရဲ့စာပနာကိစ္စတွေပြီးစီလို့ညီမနှစ်ယောက်အိမ်ပြန်ရောက်လာကြပါတော့တယ်သူတို့ကအရန်ကိုဝမ်းနေကြတာပေါ့ငိုနေတာတွေရက်လိုက်ကြတော့မင်းကလေးတို့အခုကတိုက်ခတ်ရမယ်အချိန်ရောက်လာပြီအမလေးလေးခွေးဟာစကားပြောတယ်အမကြီးကြည့်ပါဦးကာလူစကားပြောနေရဲ့မဲတီရာတယောက်ခွေးစကားပြောတာကိုကြားတော့အံ့ဩပြီးတော့နောက်ဆုတ်သွားပါတော့တယ်ဖခင်ပြောတာတကယ်ပါလားကာလူနေရဘာတူလဲငါကဘလူးတစ်ကောင်ပါမဲတီရာနေဖခင်ကငါ့ကိုကျင်းစာတစ်ခုကနေကဲတင်ပေးခဲ့တယ်အဲ့ဒီကလေးကငါသူ့ကိုဖော်ပြုတ်ပြီးတော့ဆောက်ရှောက်ခဲ့တာဒါပေမဲ့အခုစကားပြောနေဖို့အချိန်မရှိတော့ဘူး
နင်တို့မခံစားမိဘူးလားလေတွေအေးဆက်လာတော့ငှက်တွေတိတ်ဆိတ်ကုန်တာကိုလေအိုးအဲ့ဒါဘာအထိပ်ပဲပါလဲအဲ့ဒါသွေးဆုပ်ဘလူးကြီးကဦးရမတည်သွားပြီဆိုတာတည်သွားပြီဆိုတဲ့အထိပ်ပဲသူ့ရဲ့စစ်တီတွေကဒီတဲအိမ်ဘက်ကိုချီတက်လာနေကြပြီသူကဟိုတော့တယ်နဲ့ဆွဲကြိုးကိုလိုချင်နေရလေတကယ်လို့သာသူအဲ့ဒါတွေရှာသွားရင်တော့သူကမသေးမျိုးဖြစ်သွားပြီးတော့နေရအနက်မှာအမောင်တို့တွေလမ်းချုံသွားလိမ့်မယ်အိုးဒါဆိုငါတို့ဘာလုပ်ကြမလဲငါမှဆွဲကြိုးရှိရလေအခုပဲအဲ့ဒီဘလူးကြီးတေးပါစီလို့ဆူတောင်းလိုက်မယ်မိုင်မဲမနေစမ်းမနဲ့မဲစာသွေးဆုပ်ဘလူးကြီးကတာမန်ရန်သူမဟုတ်ဘူးသူကမောပညာတွေတက်တယ်နေ့ရဲ့ဆူတောင်းတစ်ခုတည်းနဲ့သူ့ကိုမတက်နိုင်တော့ဘူးပြီးရင်တော့နေ့ရဲ့အကြီးမားဆုံးစွမ်းအားကိုပါလက်လို့ဆုံးရှုံးရလိမ့်မယ်ငါတို့ဒီကနေပြေးမှဖြစ်မယ်အဲ့ဒီအချိန်မှာပဲတဲ့အိမ်ရဲ့ခေါင်းမူကပြင်းထန်စွာလှုပ်ခတ်သွားပါတယ်တဲ့အပြင်ဘက်ကနေကြီးမားပြီးတော့ကြောင်မဲ့ဖွယ်ကောင်းတဲ့အတန်ကြီးထွက်ပေါ်လာပါတော့တယ်ဦးရမရဲ့ကလေးတွေအပြင်ထွက်ခဲ့စမ်းအဲ့ဒီတော့ငါ့ကိုပေးပြီးတော့နင်တို့အသက်ကိုကယ်တင်လိုက်ကြတော့ရွှေတော့ကမဲတီတာစီမှာရှိရဆိုတာငါသိတယ်တကယ်လို့နင်တို့အပြင်ထွက်မလာရင်တော့ဒီအိမ်ကိုနင်တို့ရဲ့အုပ်ကူဖြစ်အောင်လုပ်ပြမယ်ညီမနှစ်ယောက်စလုံးနဲ့တုံးလုံးခြောက်ချားသွားကြတော့တာပေါ့မဲတီတာကကြားရွနေပေမဲ့တက်တိမွေးပြီးတော့မေးလိုက်တော့တယ်ကာလူငါတို့ဘယ်ကိုသွားကြမလဲဒီဘလူးကြီးလက်ကနေဘယ်လိုလွတ်အောင်ပြေးမလဲငါနောက်ကိုလိုက်ခဲ့ပါတဲအိမ်ရဲ့အနောက်ဘက်မှာရှေးဟောင်းအပြက်စီးတွေစီသွားတဲ့ရုပ်ဝဲလန်းတစ်ခုရှိနေတယ်အဲ့ဒီနေရာရောက်ရင်တော့ဘလူးရဲ့စွမ်းအားတွေကလျော်နေသွားလိမ့်မယ်ပြေးကြအဲ့လိုနဲ့သူတို့၃ယောက်ကအိမ်နောက်ဘေးလန်းကနေထွက်ပြေးကြတော့တာပေါ့နောက်ကိုလက်ကြည့်လိုက်တဲ့အခါမှာတော့မျက်လုံးနေနေနဲ့ကြီးမားလာတဲ့ဘလူးကြီးတစ်ကောင်ကသူတို့ရဲ့တဲအိမ်လေးကိုလက်နဲ့ကြီးနဲ့ရိုက်ခွဲပျက်စီးနေတာကိုတွေ့လိုက်ရတယ်တဲ့။အိုးငါတို့အိမ်လေးအကုန်ပျက်စီးကုန်ပြီအမကြီး။တိတ်နေပြီးတော့ပြေးစမ်းပါမယ်စား။ဖခင်ပေးခဲ့ပစ္စည်းတွေကငါတို့လက်ထဲမှာရှိနေသေးငါတို့အရှုံးမပေးဘူး။ဒီလိုနဲ့နိုင်ပေါင်းများစွာပြေးလွှားပြီးရဲ့နောက်မှာတော့သူတို့ဟာဂူတကူရှိကိုရောက်လာကြပါတယ်တဲ့။အဲ့ဂူထဲမှာတော့မိဖို့တကူလောင်ကျွမ်းနေပါတော့တယ်။တက်တော်ရှိရည်တိကြီးတစ်ပါးကတရားထိုင်နေပါတယ်တဲ့ရစ်တစ်ကြီးကမျက်လုံးဖွင့်ကြည့်လိုက်ပါတော့တယ်ငါမင်းတို့လိုကဲတင်ရှင်တွေကိုစောင့်နေတာကြာလာပြီဥခိုက်ပါတယ်ရစ်တစ်ကြီးသမီးတို့ကိုဖခင်ကလွှတ်လိုက်တာပါကဲပါအောင်ဖေဟာဘလူးတွေကနောက်ကနေလိုက်လာလို့ပါသမီးတို့ငါလမ်းပြပေးနိုင်တယ်ဒါပေမဲ့တိုက်ပွဲကိုတော့သမီးတို့ကိုယ်တိုင်ကတိုက်ရလိမ့်မယ်မဲတီတာသမီးရဲ့တော့တန်ကမင်းသားအရင်ဓမ္မကိုဖမ်းချုပ်ထားတဲ့ရှေးဟောင်းဘုရားကျောင်းရဲ့တကားကိုဖွင့်ပေးနိုင်လိမ့်မယ်။ပြီးတော့မဲစာရဲ့ဆွဲကြိုးကမင်းသားရဲ့အိပ်ပျော်နေတဲ့စွမ်းအားတွေကိုနှိုးဆော့ပေးလိမ့်မယ်။ဒါမဲ့ရစ်တကြီးဖခင်ပြောခဲ့တယ်။ဆွဲကြိုးကိုတစ်ချိန်ပဲသုံးခွင့်ရှိခဲ့တယ်။အဲ့ဒီအချိန်ကိုမင်းသားအတွက်သုံးလိုက်ရမှာလားရှင်။အဲ့ဒီဆုံးဖြတ်ချက်ကိုတော့သမီးကိုယ်တိုင်ချရလိမ့်မယ်။သမီးရဲ့ဆူတောင်းတဲ့ချိန်ကိုယ့်အသက်ကယ်ဖို့သုံးမလား။ကမ္ဘာလောကကြီးကိုကယ်တင်ဖို့သုံးမလားဆိုတာပေါ့။မထားပါ။စစ်မှန်တဲ့မောပညာဆိုတာစလုံးအနစ်နာခံခြင်းမှရှိတယ်။လောဘမှမရှိဘူး။အဲလိုနဲ့ဂူထဲမှာမီးတောက်တင်မြင့်တက်လာတော့တယ်။ရစ်တီကြီးရဲ့မျက်လုံးတွေကလည်းတောက်ပနေပါရဲ့။သမီးတို့သွားရမယ်လမ်းခီကပန်းခင်းလည်းမဟုတ်ဘူး။သွေးဆုပ်ဘလူးကြီးကမင်းသားအရင်တမောက်မြေအောက်ကပါရဲ့ထောင်ထဲမှာဖမ်းချုပ်ထားတယ်ကွ။အဲ့မင်းသားကသာဒီဘလူးကြီးရဲ့စက်သိန်းကိုရေးသားနိုင်မဲ့သူပဲ။ဒါပေမဲ့သူ့ကိုကယ်တင်မှုအတွက်မဲတီယာရဲ့တော့နဲ့မဲစားရဲ့ဆွဲကြိုးတွေရဲ့အထူးပေါင်းစပ်မှုလိုအပ်တယ်။ရှစ်တစ်ကြီးတမယာစီးစိမ်ဥစ္စာတွေစွမ်းအားတွေမမဲမောပါဘူးရှင်။ဒါပေမဲ့ဖခင်ကပါလို့ဒီတော့ကိုတမီးကိုပေးခဲ့လဲဆိုတာနားမလည်နိုင်ဘူး။တမယာတာမန်မင်းကလေးပါ။ဓားတော်မှတစ်ခါမှမကန်ခဲ့ဘူးပါဘူး။တတိဆိုတာဓားကင်မှရှိတာမဟုတ်ဘူးမဲတီယာ။တတိဆိုတာကမန်ကန်တဲ့အချိန်မှာမန်ကန်တဲ့ဆုံးဖြတ်ချက်ကိုချနိုင်တာပဲ။သမီးရဲ့ညီမလေးကိုကားခဲ့ဖို့အတွက်သမီးရဲ့အသက်ကိုတောင်မှစွန့်ရဲတယ်ဆိုတာသမီးဖခင်သိရဲ့။အဲ့ကိုကျိုးမငဲ့တဲ့မေတ္တာတရားကဒီတော့ရဲ့အစစ်မှန်ဆုံးစွမ်းအားပဲ။ဒါဆိုသမီးကရောရည်သိကြီးဖခင်ကပြောတယ်။သမီးလို့ချင်တာတောင်းနိုင်နေတယ်။ဖခင်ကိုပြန်ရှင်းလာအောင်တောင်းလို့မရအောင်လားယင်။အရှင်လိုပျော်ပျော်ရွှင်ရွှင်နေချင်လို့ပါ။အဲ့ဒီခါမှာတော့ရည်သိကြီးကပြုံးပြလိုက်ပါတော့တယ်။မဲစာ
အချိန်မြင့်ဆိုတာဘယ်တော့မှနောက်ပြန်မစီးဘူးကွတကယ်လို့သမီးကဖခင်ကိုပြန်တောင်းမယ်ဆိုရင်တော့သူကအသက်မဲ့တဲ့ခန္ဓာကိုယ်လိုပဲဖြစ်နေလိမ့်မယ်ဘာလို့လဲဆိုတော့တဘာဝတရားရဲ့စင်းမြင့်ကိုဖောက်ဖျက်တာပျက်စီးခြင်းကိုပဲဖြစ်စေတယ်သမီးရဲ့ဆူတောင်းကိုထောင်ပေါင်းများစွာသောအသက်တွေကိုကယ်တင်နိုင်မဲ့အချိန်အတွက်တင်ထားလိုက်ပါတော့ဒီလိုနဲ့ရစ်တစ်ကြီးရဲ့ကျောင်းတင်ကားကနေထွက်ခွာလာပြီးတဲ့နောက်သူတို့၃ယောက်သားကတစ်တောနဲ့ကြီးတဲ့ကိုဝင်ရောက်လာကြပါတယ်အဲဒီနေရာမှာတော့တစ်ပင်တွေကအရန်ကိုမြင်မာလွန်းနေလို့နေရောင်ကြီးတောင်မှမြေကြီးကိုမထိနိုင်ဘူးတဲ့ဒီလိုနဲ့ရုတ်တရက်ပက်တင်ထားနေတဲ့အတန်ကြီးတစ်ခုထွက်ပေါ်လာပြီးတော့ရွှေရောင်အစွဲတွေရှိနေတဲ့အေယာမစင်ကြီးတစ်ကောင်ကလမ်းပိတ်ရပ်လိုက်ပါတော့တယ်ရပ်လိုက်ပါဒီတော့အုပ်ရဲ့နေနမိတ်ကိုဖျက်ကျော်ဖို့ဘယ်လူသားမှခွင့်မပြုဘူးနင်တို့ဒီကိုဘာလာလောက်ကြရလဲနင်တို့ကဟိုဘလူးနဲ့တဖွဲ့တယ်ပဲလားအဲ့ဒီခါမှာတော့ကာလူကရှီကိုထွက်ပြီးတော့ပြောလိုက်ပါတော့တယ်မဟုတ်ပါဘူးအရှင်စင်မင်းစိတ်လျှော့ပါကျွန်တော်ကကာလူပါဥယာမရဲ့စောင့်ရှောက်သူပါဗျာဒါတွေကသူ့ရဲ့သမီးတွေပါကျွန်တော်တို့ကမင်းသားရင်ဓမ္မကိုကယ်တင်မှုအတွက်မြေအောက်ကဘာကိုသွားမလို့ပါအေးဥယာမရဲ့နာမည်ကြလို့ငါနင်းတို့ကိုလွတ်ပေးနိုင်တယ်ဒါပေမဲ့လမ်းဖယ်ပေးလို့မရဘူးရှင့်မှာသွေးစွပ်ဘလူရဲ့တရှိုးတွေအရိတ်တွေစစ်တီတွေကလက်လေသွားလာနေကြတာနင်တို့ရှစ်ဆက်သွားရင်တော့သူတို့ကနင်တို့ရဲ့ဝိညာဉ်ကိုနှုတ်ယူသွားလိမ့်မယ်စင်မင်းကျမတို့နောက်ပြန်လဲရင်လည်းတည်လန်းပါပဲရှစ်ဆက်သွားရင်တော့နိုင်ဖို့မျှော်လင့်ချက်ရှိနေပါသေးတယ်ကျမတို့သွားဝင်ပြပါကျမတို့စီမှာဒီမော်တော့ရန်ရှိနေပါတယ်ဒါကအရှင့်ကိုမကူညီနိုင်ဘူးလားရှင်မဲတီတာတော့ကိုထုတ်လိုက်တာနဲ့တော့ရဲ့အလင်းရောင်ကဒေါ်အုပ်ဆောင်စင်မရဲ့နဖူးပေါ်ကိုကြားရောက်သွားပါတော့တယ်ဒီအလင်းရောင်ကဒါကမိုးမြတက်စင်တဲ့အလင်းရောင်ပဲခွတ်လွတ်ပါမင်းသမီးရဲ့ဆွမ်းအားကိုကျွန်ုပ်မမတ်မိလိုက်ပါဘူးကျွန်ုပ်ကိုယ်တိုင်ကမင်းသမီးတို့ကိုမြေအောက်ကဘာရဲ့တကဘာဝအထီကိုလိုက်ပို့ပေးပါမယ်ကျွန်ုပ်ရဲ့ကြောပေါ်ကိုတက်လိုက်ကြပါတော့ဒီလိုနဲ့စင်ကြီးရဲ့ကြောပေါ်မှာလိုက်ပါသွားရင်နဲ့မဲစာဆွဲကြိုးခဏခဏထုတ်ကြည့်ပြီးတော့ဝစ်ကြည့်ဖို့စူးစမ်းနေပါတယ်တဲ့အမကြီးတခါလောက်ဝစ်ကြည့်တာဘာဖြစ်မှမလို့လဲရင်ဘိုက်မဆာအောင်တော့ပဲဆူတောင်းလိုက်မယ်လေမဲစာနေယူနေလားဖခင်ရဲ့နောက်ဆုံးမစကားကိုနင်မေသွားပြီလားဒါကစားစရာမဟုတ်ဘူးအခုနေတာကိုသုံးလိုက်ဟိုဘလူးရှိကိုရောက်တဲ့အခါငါတို့ဘာမှလုပ်နိုင်မှာမဟုတ်တော့ဘူးနင့်ရဲ့စိတ်ကိုထိမ့်စမ်းပါအမကြီးကအမြဲတမ်းသမီးကိုပဲစုနေရပဲအမကြီးကအသက်ကြီးပေမဲ့အကုန်သိတယ်လို့မထင်ပါနဲ့ဒီဆွဲကြိုးကသမီးရဆိုရင်ဆုံးဖြတ်ခွင့်ကလည်းသမီးမှရှိတင်တာပေါ့မဲစာမဲတီတာပြောတာမှန်နေအခုအချိန်မှာစက်ကြဝဠာတစ်ခုလုံးကနင်တို့ကိုစောင့်ကြည့်နေကြတာနင့်ရဲ့အမားလေးတစ်ခုကကဘာကြီးတစ်ခုလုံးကိုအမောင်ချသွားစေနိုင်တယ်ဟိုမကြီးရှင့်ပါအဲ့ဒါမြေအောက်ကဘာရဲ့ဝင်းပေါက်ပဲအဲ့ဒီခါမှာတော့ရှင့်မကြီးမားတဲ့ခူကြီးတစ်လုံးရှိနေပါတော့တယ်ဂူတွေကနေတောင်းလောင်နေတဲ့မီးတောက်တွေနဲ့မိခိုနဲ့နေထွက်နေပါတယ်တဲ့အဲ့ဒီမှာတော့ကြောက်တုံးနဲ့လှုပ်ထားတဲ့အေးရမတကားဆောင်ကြီးနှကောင်ရက်နေပါတော့တယ်သူတို့ရဲ့မျက်လုံးတွေကမိဘွားတွေထွက်နေပါတယ်တဲ့ကာလူအခုဘာလို့ရမလဲဒီတကားဆောင်တွေကကြောက်တုံးနေလေသူတို့ဘလို့ဖယ်ရှားရမှာလဲသူတို့တိုက်ခိုက်ရမှာမဟုတ်ဘူးဖွင့်ရမှာမဲတီယာနေရဲ့တော့တကားရဲ့အလက်တက်ကအပေါက်ထဲကိုထည့်လိုက်ပါမဲစာနေကနေရဲ့ဆွဲကြိုးလက်ထဲကင်ပြီးတော့တက်တိတ်လေးဆူတောင်းရမယ်ဝစ်စီရမှာမဟုတ်ဘူးနော်ဆူတောင်းရုံပဲဟုတ်ကဲ့ပါအမကြီးသမီးစူးစမ်းပါမယ်သမီးကိုခွင့်လွတ်ပါနော်သမီးရဲ့တောင်းကိုနားလည်ပါပြီအဲဒီခါမှာတော့မဲတီတာတယောက်တော့ကိုထက်လိုက်ပြီးတော့မဲစာဆူတောင်းလိုက်တာနဲ့ဂူတကားကြီးကကျေလောင်တဲ့အတန်ကြီးနဲ့ပွင့်သွားပါတော့တယ်အဲဒီခါမှာတော့အထဲကနေအော်ဟစ်တန်တန်ကိုကြားလိုက်ရပါတယ်တဲ့အဲ့ဒါကတော့မင်းသားအရင်ဓမ္မရဲ့အတန်ပါပဲတဲ့ဘသူရှိလဲပြေးကြဒီမှာတေပွဲဝင်ရတော့မယ်ခူထဲကိုဝင်လိုက်တာနဲ့ညီမနှစ်ယောက်မြင်လိုက်ရတဲ့မြင်ကွင်းမှာတော့အလွန်ကြောက်မဲ့ဖွယ်ကောင်းလာပါတော့တယ်မင်းသားအရင်ဓမ္မကမိကြောက်များဝင်းရံထားတဲ့မော်တန်ကျိုးများနဲ့ချီနှောင်ခံထားရပြီးတော့သူ့ရှိမှာတော့အေယာမသွေးဆုပ်ဘလူးကြီးကရက်နေပါတော့တယ်ဘလူးကြီးရဲ့လက်ထဲမှာတော့ကြီးမားလာတဲ့အိုးကြီးတစ်လုံးရှိနေပြီးတော့မင်းသားကိုချက်ဆိုင်ရန်ပြင်ဆင်နေပုံရပါတော့တယ်ဟာဟာဟာနောက်ဆုံးတော့
ဦးရမရဲ့သမီးတွေရောက်လာကြပြီကိုငါနင်တို့စောင့်နေတာကြာလာပြီနင်တို့ယူလာတဲ့တော့နဲ့ဆွဲချိုးငါ့ကိုပေးစမ်းပြီးရင်တော့နင်တို့အားလုံးကငါရဲ့ဝမ်းပိုက်ထဲကိုထပ်ပြီးတော့စားပြစ်မယ်ဘလူကြီးကမိုးချင်းတန်လိုကျေလောင်စွာအော်ဟစ်လိုက်ပြီးတော့သူတို့စီကိုပြေးဝင်လာပါတော့တယ်မဲတီတာအခုပဲတော့တုံပြီးတော့မင်းသားကိုကြည့်လိုက်ကာလူကအော်ဟစ်တတိပေးလိုက်ပါတယ်တဲ့အဲ့ခါမှာတော့မဲတီတာလဲကြာရုံမှုကိုဘေးဖယ်ထားပြီးတော့မင်းသားအရင်တမရှိအောင်အပြေးသွားလိုက်ကြတာပေါ့ဘလူကြီးကမဲတီတာကိုတားစီရင်လက်ကြီးနဲ့ရိုက်ချလိုက်ပေမဲ့ကာလူတယောက်ရဲရဲစွာနဲ့ဘလူကြီးရဲ့လက်ကိုခုန်ကိုက်လိုက်ပါတော့တယ်အာသေစံခွေးကောင်ဘလူကြီးကကာလူကိုရိုက်ထုတ်လိုက်ရမှာတော့ကာလူမှလွင့်စင်သွားပြီးတော့နေရနဲ့ရိုက်မိပြီးတော့လဲကျသွားပါတော့တယ်ကာလူမယားစားစိုးရင်တကြီးအော်လိုက်တော့တာပေါ့အဲ့ဒီအချိန်မှာတော့မေတီတာကမင်းသားအိမ်ဓမ္မကိုချီနှောင်ထားတဲ့မော်တန်ဂျိုခတ်ထားရကိုရောက်သွားပြီးတော့သူမရဲ့ရွှေတော်တံကိုတော့တုတ်ခတ်တဲကိုထိုးထက်လိုက်ပါတော့တယ်အဲ့ဒီခါမှာတော့ရွှေရောင်အလင်းနဲ့များဖြာထွက်လာပြီးတော့ကလစ်ဆိုတဲ့အတန်နဲ့အတူတန်ဂျိုများပြုတ်ကျသွားပါတော့တယ်ကျေးဇူးတင်ပါတယ်ဒါပေမဲ့တတိထားဒီဘလူးကြီးကတာမန်လက်နဲ့တက်လို့မရဘူးသူ့မှာမော်အကာအကွယ်ရှိတယ်တန်ကြိုးများလွတ်သွားပေမဲ့မင်းသားမှာတော့အားအိမ်ကုန်ခန်းနေရကြောင်းချက်ချင်းကိုမတိုက်ခိုက်နိုင်သေးပါဘူးဘလူးကြီးကဒေါသတကြီးနဲ့သူတို့အားလုံးကိုတက်ရန်ပြင်းလိုက်တော့တာပေါ့နင်တို့အားလုံးကဒီနေ့သေရမယ်ဘလူးကြီးရဲ့ခန္ဓာကိုယ်ကအနဲ့ရောင်အငွေ့များထွက်ပေါ်လာပြီးတော့သူ့ကိုထိခိုက်မရအောင်အကာအကွယ်တစ်ခုတစ်ပွဲဖုံးလန်းသွားပါတော့တယ်မင်းသားအရင်ဓမ္မကဓာတ်ကိုကောက်ယူပြီးတော့ခုတ်ပိုင်းလိုက်ပေမဲ့ဘလူးကြီးရဲ့မော်အကာအကွယ်ကြောင့်ဘာမှမဖြစ်ပါဘူးတဲ့ဘလူးကြီးကမင်းသားကိုလက်ကူစွာပြီးရိုက်ပုတ်လိုက်ရမှာတော့မင်းသားလည်းလဲကျသွားတော့တာပေါ့အချင်းကြီးကအလွန်ဆိုးရွားနေပါပြီကာလူလည်းထံရပြင်းထန်စွာရထားပြီးတော့မထနိုင်တော့သလိုပဲမင်းသားလည်းအရင်နေပြီဖြစ်ပါတော့တယ်အဲ့ဒီအချိန်မှာတော့မေတီတာတယောက်ဘာလို့ရမှန်းမသိဖြစ်နေတော့တာပေါ့အဲ့ဒီခါမှာပဲမဲစာသူ့ရဲ့လက်ပြီးမှဆွဲကြိုးကိုဖြုတ်ယူလိုက်တော့တာပေါ့သူမရဲ့မျက်လုံးများမှာတော့မျက်ရည်များပြင်းနေနေပေမဲ့ဆုံးဖြတ်ချက်ခိုင်မာနေပါတော့တယ်ဖခင်ပြောခဲ့တယ်နော်ဒီဆွဲကြိုးကတစ်ချိန်တည်းသောဆူတောင်းကိုပြည့်စေတယ်ဆိုတာတမီးရဲ့တကူရဲ့ပျော်ရွှင်မှုအတွက်မသုံးပဲလောကကြီးအတွက်သုံးပါမယ်မဲစာတယောက်ဆွဲကြိုးကိုလက်နှစ်ဖက်နဲ့မြောက်ကန်လိုက်ပြီးတော့အတကုံအော်ဟစ်ဆူတောင်းလိုက်ပါတော့တယ်အိုးတကူကြီးလာတော့မော်ဆွဲကြိုးတမီးရဲ့နောက်ဆုံးဆူတောင်းကိုနားထောင်ပါဤသွေးဆုပ်ဘလူးကြီးရဲ့မော်အကာအကွယ်များပြက်စီးပြီးတော့သူ့ရဲ့ရုပ်မာတဲ့စွမ်းအားများအလုံးဟာခြားပရပျောက်ကွယ်သွားပါစီသာမဲစာရဲ့ဆူတောင်းတဲ့အစုံမှာတော့ဆွဲကျူကကြဲကျူးတယ်လို့ပဲတောက်ပတဲ့အလင်းရောင်များပေါ်ထွက်လာပြီးတော့ဒိန်ကနေပောက်ကွယ်လို့အပိုင်ပိုင်ကျွေးမသွားပါတော့တယ်အဲ့အလင်းရောင်တန်းများကဘလူးကြီးစီကိုတန်တန်မမပြန်တန်းသွားပြီးတော့ဘလူးကြီးရဲ့ခနာကိုရစ်ပတ်ထားတဲ့အနဲ့ရောင်မော်အကာအကွယ်များကလည်းဖြက်စီးပစ်လိုက်တယ်တဲ့အာပူတယ်ငါရဲ့အကာအကွယ်တွေမဖြစ်ဘူးဘလူးကြီးမှာတော့နာကျင်စွာအော်ဟင်းနဲ့ဒူးထောက်လဲကျသွားပါတော့တယ်သူ့ခန္ဓာကိုယ်ကမော်ဆွမ်းအားများကလည်းပျောက်ကွယ်သွားပြီးတော့တာမန်ဘလူးတစ်ကောင်ကဲ့သို့အားနေသွားတော့တာပေါ့အခုပဲမင်းသားသူ့ကိုတတ်လိုက်ပါမဲတီတာကအော်ပြောလိုက်ပါတော့တယ်အဲ့ဒီခါမှာပဲမင်းသားမင်းဘောကသူ့ရဲ့ဓာတ်ကိုကောက်ယူလိုက်ပြီးတော့အားကုန်သုံးလို့ဘလူးကြီးရဲ့ရင်ဘတ်တက်သို့ထိုးဆိုင်လိုက်ပါတော့တယ်ဒါကအပြစ်မဲ့တဲ့ပြည်သူတွေအတွက်ဘလူးကြီးကကြီးမားတဲ့အော်ဟစ်တန်ကြီးနဲ့အတူမီးလောင်ကျွမ်းပြီးတော့ပြပုံအဖြစ်ကိုပြောင်းလဲသွားတော့တာပေါ့ဘလူးကြီးသေဆုံးသွားတဲ့တပြိုင်နက်ခုအတွင်းမှာရှိတဲ့အမောင်တုများလည်းပျောက်ကွယ်သွားပြီးတော့နေရောင်ကြီးများဝင်ရောက်လာပါတယ်တဲ့ထူးဆန်းအောပွဲကောင်းတီမှာတော့တရားရနေတဲ့ခွေးလိမ်မှာကာလူရဲ့ခနာကိုကနေအလင်းရောင်များထွက်ပေါ်လာပြီးတော့ခနာအတွင်းမှာပဲချုံမောခံရတဲ့လူသားမင်းသားတစ်ပါးအဖြစ်ပြောင်းလဲသွားခဲ့ပါတော့တယ်ဟင်ကာလူနင်ကလူသားတစ်ယောက်ပါလားအဲ့ဒီခါမှာတော့ညီမနှစ်ယောက်လုံးကအံ့ဩမင်းသက်သွားကြတော့တာပေါ့ဟုတ်ပါတယ်ကျွန်တော်ကမင်းသားရင်ဓမ္မရဲ့ညီတော့မင်းသားကာလူပါဒီဘလူးကြီးကကျွန်တော်ကိုခွေးဖြစ်ကျိန်စာတိုက်ထားခဲ့တာပါအခုကသူသေးသွားပြီဆိုတော့ကျိန်စာပြေသွားပါပြီမင်းသားအရင်ဓမ္မကညီမနှစ်ယောက်ရှိကိုလာပြီးတော့ဦးညွှတ်လိုက်ပါတော့တယ်မဲတီတာနဲ့မဲစာမင်းတို့ညီမနှစ်ယောက်ကငါတို့တိုင်းပြည်နဲ့ဒီကမ္ဘာလောကကြီးကိုကယ်တင်ပေးခဲ့တာပါ
မင်းတို့ရဲ့ဆွလို့အနစ်နာခံမှုတွေကိုဘယ်တော့မှမေ့မှာမဟုတ်ပါဘူးအထူးသဖြင့်မဲစားမင်းရဲ့တစ်ချိန်တည်းသောဆူတောင်းကိုကျိုးမငဲ့ပဲအသုံးပြုခဲ့တာကတကယ်ကိုလေးစားစရာပါပဲဥယာမရဲ့တမီးတွေဆိုတာသိတာပါတယ်ဖခင်တို့တမီးတွေပါပဲမင်းသားကားလူလည်းဝင်ပြောတော့တာပေါ့အခုမင်းတို့နေအောင်လုံးကအားကိုးရမယ်မဟုတ်တော့ပါဘူးငါတို့ရဲ့ပဝနာတိုင်းပြည်ကမင်းတို့ရဲ့အိမ်ပါပဲနန်းတော်ကိုလိုက်ခဲ့ကြပါတော့မင်းသမီးတွေလိုထားပြီးတော့စောင့်ရှောက်ပါမယ်မဲစားပြုံးဆဆနဲ့မေးလိုက်တော့တာပေါ့မင်းသမီးလိုနေရမယ်ဆိုတာတော့ကောင်းပါတယ်ဒါပေမဲ့လေအမကြီးရဲ့စူပူတာကိုရောဟိုရောက်ရင်ခံရအောင်မလားယင်အဲ့ဒီခါမှာတော့အားလုံးကမဲစားရဲ့စကားကြောင့်ရှီမောလိုက်ကြတော့တာပေါ့မဲတီတာကတော့ဖခင်ဖြစ်သူပေးခဲ့တဲ့တောတန်လေးကိုရှင်ဝယ်ပိုက်ထားလိုက်ပါတော့တယ်အစစ်မှန်ဆုံးသောမော်ပညာဆိုတာကအရာဝတ္ထုပစ္စည်းတွေမှာရှိတာမဟုတ်ပဲတတိနဲ့စီလုံးညီညွတ်မှုပြီးတော့ကိုရုံးမငဲ့တဲ့မေတ္တာတရားမှာရှိတယ်ဆိုတာကိုသူကောင်းကောင်းနားလည်သွားခဲ့ပါပြီတဲ့ဒီလိုနဲ့တာမန်စင်ရတာအဖို့တယောက်ပေးခဲ့တဲ့ရိုးရှင်းတဲ့လက်ဆောင်ပစ္စည်းလေးတွေကညီအမနှစ်ယောက်ရဲ့ဘဝကိုပြောင်းလဲပေးခဲ့ရုံသာမကတန်းပြည်တစ်ခုလုံးကိုပါကယ်တင်နိုင်ခဲ့ပါတော့တယ်နားဆင်သူများရှင်အခုဖပြတင်ဆက်ခဲ့တဲ့ပုံမြင်အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်